လိုင်းမြင်ရဲ့လူလွန်ငါသွေသွေစည်းစာနေညူချမ်းဝဲရွှေရည်တန်းငါလွန်ရှာရော့မယ်စခန်းတာလာရဲ့လွန်ငွဲ့တဘာဝစုံကြွယ်ကြီးငဲ့တေးတေးဆက်ခါရဲ့ညူတိုက်ရင်နန်းလို့ရဲ့လေချင်းမီလို့ပြန်တန်းရတယ်ပါသာလူနဲ့ပြောမြူခွန်းတုံလဲဝမ်းသာရည်ရတွေ့လူသာမအိမ်ခဲ့နိုင်ပြီတဏီမြင်တဏီခံပင်မှန်မလရဝဲပိုက်ကွန်ဖြန့်ပါလူတနာရဘဝဝဲကုတငါရွေရွာဝင်ကမ္မရိတ်ဆွဲပြန်လန်းမှုရဲ့တန်းတမျောသူမဲเอียญิ่บเปลื้อยชื่อเลหมอกาจ่อเมตะบาเနေညူချမ်းဝဲရွှေရည်တန်းငါလွန်ရှာရော့မယ်စခန်းတာလာရဲ့လွန်ဘွဲ့တဘာဝစုံကြွယ်ကြီးငဲ့တူထွေးချက်ခါရဲ့ညုံတိုက်ရင်နန်းလို့ရဲ့လေချင်းမီလို့ပြန်တန်းရတယ်ဘာသာလူနဲ့ပြောမြူခွန်းတုံလဲဝမ်းသာရည်ရဲ့တွေ့လို့သာမအေးခဲ့နိုင်မီတယ်တဏီမြင်တဏီခံပင်မှန်လရဝဲတိုက်ကွန်ဖြန့်ပါလို့တနာရဘဝဝဲကိုတနာရွေရွာဝင်ကမ္မရိတ်ဆွဲပြန်လန်းမှုပဲတန်းတမျောသူမဲအေးရမြစ်ပြင်းတို့ရဲ့ရွှေလင်းမောကကြော့မဲတပါရဲ့แววแก่ต้องดิ้นหลุเยผู้เป็นแลวไหงาตวยด้วยตมุฑยาวันตะทวายเยตีงแห่งเส้นเยเน่ไปจีเนเยเยเส้นนางกาตาแววแก่ต้องดิ้นหลุเยอผู้เป็นแลวไหงาตวยด้วยသမုတ်တရားဝန်းတစ်ပါးရေလေးငယ်ရှင်သစင်းရဲ့နဲ့ပိုင်ကြည်နဲ့ရေစင်နာလာတာကျမဝတ်ကြွေးပြေးမလွတ်ွယ်တွေးမရနိုင်နေတယ်ကြောက်ဆောင်မှုပဲလေပြင်းထန်လိုက်မှန်တင်းတယ်ပြန်လာမကြုံမဲ့ရမုံနာဟုဝဲမျောတဲ့သူများမျောရှာအယောမဲအိမ်သူရွှေထားတဲ့လေပြန်လာမှုဝဲတန်းမှုတမျောသူမဲအေးရမြစ်ပြင်းတို့ရဲ့ရွှေလေမောကကြော့မဲတပါရဲ့แกต้องกินหนูเยอกุเป็นแลไว้หาสวยด้วยตมุฑยาวันตะทวายเยเลเงินชินตะซินเยเนไปจีเนเดเยชินนางาซาจะมาวุจวยพี่ไม่ลึกเวไม่อยากไหนดีเด
小窗户哎，来天天来满天天，天冷么就买一桶茶壶哎，尿袋子面尿下药没，一桶水茶得嘞，天冷不会沾我茶尿都没，哎呀你别走耶，水来么个就没得吧，哎。